မကောင်းတဲ့ရည်စားကြောင့်ကျမတငယ်ချင်းတည်ရဲရတယ်။ကျမတငယ်ချင်းမယ်ရီကြုံခဲ့ရတဲ့အဖြစ်ပြက်ပါ။ဒါပေမဲ့သူမဒီမှာမရှိတော့ပါဘူး။သူမကောင်လေးတစ်ယောက်နဲ့တွေ့ပြီးနောက်မှာဒီအဖြစ်ပြက်ဖြစ်ပြက်ခဲ့တာပါ။တနေ့မယ်ရီကတယောက်ဆောင်လုပ်နေတဲ့ကောင်လေးနဲ့တွေ့ပြက်ခဲ့ကြတယ်။သူကျမပုံနေပြခဲ့တယ်။မိန်းကလေးအကောင်လုံးကျွေနိုင်တဲ့ရုပ်ရည်မျိုးသူမကောင်လေးမှာရှိပါတယ်။ကျမတော့သူမကိုမနာလိုနေခဲ့မိတဲ့ဒါပေမဲ့အခုထိဖြစ်ပြက်ခဲ့တဲ့မြောင်ကျမမယုံကြည်နိုင်သေးပါဘူး။သူကတယောက်ဆောင်လို့ပြောပေမဲ့ဘေရုပ်ရှင်ကားထဲမှာမှသူ့ကိုမတွေ့ရပါဘူး။ဝင်ဝင်လည်းမရှိပါဘူး။သူကတကယ်တော့အလုံးမရှိတဲ့တယောက်ဆောင်ယူတယောက်ပါ။ကျမတငယ်ချင်းပြောစကားအရာတော့သူ့မှာဘာတယောက်ဆောင်အရေးချက်မှမရှိပါဘူးတဲ့။ဆိုတော့သူကသူ့ရဲ့ရုပ်ရည်နဲ့စော်ကစားနေတဲ့မျက်နှာများတဲ့ကောင်းမှာပဲ။သူတို့နှစ်ယောက်အစဉ်ပြေးနေတယ်လို့ရှိပေမဲ့သူတို့ရဲ့ရံပွဲတွေစကားများတာတွေကတော့အမြဲတမ်းလိုလိုပါပဲ။သူတို့ရံဖြစ်တဲ့အကြောင်းကလည်းထူးထူးဆန်းဆန်းတွေပါပဲ။သူကဂွင်းဆက်လူသက်သမားအနေနဲ့တယောက်ဆောင်ကျင်နေဆိုပြီးအမြဲပြောလို့ရှိပြီးမယ်ရီကိုတစားကန်နေရကနေအမြဲတယောက်ဆောင်ခိုင်းခဲ့တယ်။အစတော့သူမလည်းသူ့ကောင်လေးကိုချက်တာကြောင်လုပ်ပေးခဲ့တယ်။ဒါပေမဲ့သူကဇက်ကောင်အတိုင်းပူပူပြုတ်မလာပြီးသူမကိုတကယ်ရိုက်ပြီးနှိပ်စက်ပါတော့တယ်။သူတတိပြောင်းလာမှမှသူ့အမားကိုသူသိပါတော့တယ်။ဒါပေမဲ့သူကဒီကိစ္စအတွက်အပြစ်ရှိတယ်လို့ခံစားရတဲ့ပုံမပေါ်ပါဘူး။ဒါကြောင့်သူမလည်းအမြဲနာကျင်နေရတာပါ။တခါဆိုသူမကိုဓာတ်နဲ့ထုံးပြီးတော့တယ်လို့ပါပဲ။ကျွန်မလည်းသူမကိုချက်ချင်းလမ်းခွဲဖို့ပြောခဲ့တယ်။ဒါပေမဲ့သူမကသူမကောင်လေးကိုအယံချက်မိနေရကြောင့်လွယ်လွယ်နဲ့မဖြတ်ပြနိုင်ဘူးဆိုပြီးပြောလာခဲ့တယ်။ဒီကိစ္စလွဲလို့ကျွန်တော်အကုန်အစင်ပြေပါတယ်ဆိုပြီးသူမပြောပါသေးတယ်။သူတို့နှစ်ယောက်တွဲတာ3လလောက်ကြာပြီးတဲ့အချိန်မှာပေါ့မယ်ရီစီကနေဗီဒီယိုကောရောက်လာခဲ့တယ်။ဗီဒီယိုကောရသူမကဟိုတယ်မှာရှိနေပြီးသူမကောင်လေးကတော့သူမအနောက်မှာမတ်တဲရှင်နေပါတယ်။မယ်ရီကကျမကိုပြောရင်စကားတွေပြောနေပေမဲ့သူကတော့ကျမကိုဘာမှမပြောဘဲစိုက်ကြည့်နေခဲ့တယ်။သူကကျမကိုဒေါသတစ်ချီနဲ့စိုက်ကြည့်နေတာပါ။သူ့ရဲ့အထက်ကပစိန်အသေးလေးတစ်ခုကိုဆွဲထုတ်လိုက်တယ်နော်သူလမ်းလျှောက်လာပြီးမယ်ရီကိုစကားတချို့ပြောနေခဲ့တယ်။သူမလည်းစိတ်ရှုပ်သွားပြီးလှမ်းမိလိုက်တယ်။ဘာလို့ညာလဲပြီပြီ။ဘာအကြောင်းရင်းမှမရှိပဲသူပူပူပြီးဒေါသထွက်လာတယ်။တခုခုရေရွရင်ပစိန်နဲ့သူမခေါင်းကိုပေါက်လိုက်တယ်။သူမလက်ထရာဖုန်းကမြေကြီးပေါ်ကျသွားခဲ့တယ်။ဖုန်းကနေကျမတို့ကိုမမြင်ရတော့ပါဘူး။ထူရိုက်တန်တွေကြားလိုက်ရတဲ့အချိန်မှာတော့ကျမအော်ဟစ်နေခဲ့တယ်။ခဏနေတော့အတန်တွေရက်သွားခဲ့တယ်။ခြေတန်တွေကြားရပြီးနောက်သူနောက်ဆုံးတော့ဖုန်းကိုလှမ်းကန်လိုက်တယ်။သူမျက်နှာတစ်ခုလုံးတွေးတွေနဲ့ပြင်နေပြီးပြုံးညင်နေခဲ့တယ်။နောက်ဆုံးတော့ငါလုံနိုင်ခဲ့ပြီ။ငါရဲ့ပထမအောင်ဆုံးရုပ်ရှင်ငါတယောက်ဆောင်တာဘယ်လိုလဲ။ပျော်ဖို့ကောင်းနေမလား။ဟဲ့လက်ခုပ်တီးပေးစမ်း။လက်ခုပ်မတီးပေးနဲ့တငယ်ချင်းလဲပြီးငါခုတ်လိုက်ပါ။ကမရဲ့လဲပင်းနာပစိမ့်နဲ့တီးထားတာကြောင့်ကျမလည်းလက်ခုပ်တီးချင်အောင်ဆောင်ပြီးငူနေခဲ့တယ်။သူ့ဖုန်းကိုစပွဲပေါ်တင်ကမရဲ့အလောင်းကိုမလိုက်ပြီးပြုံးရင်အမတ်တရဓက်ပုံလို့လက်နှစ်ချောင်းထောင်လိုက်ချိန်မှာတော့ကျမမေးလဲမလို့တော့ဖြတ်သွားတယ်။ကျမလည်းကြောက်ကြောက်နဲ့ဖုန်းကိုချလိုက်ပြီးရဲတွေစီကိုချက်ချင်းအကြောင်းကြားလိုက်ပါတယ်။ရဲတွေနေရာကိုရောက်သွားရနဲ့သူ့ကိုချက်ချင်းဖမ်းလိုက်ပြီးထောင်ချလိုက်ပါတော့တယ်။နောက်ဆုံးချိန်ထိသူဟာတယောက်ဆောင်ဖြစ်ပြီးသူ့မှာအပြစ်မရှိဘူးလို့ပဲပြောနေခဲ့တယ်။သူလုပ်ခဲ့တာတယောက်ဆောင်ဇဝင်ခံတစ်ခုပါပဲဆိုပြီးတော့ပေါ့။